Okay, Minglawashi, as a sampi chanama josuare, dinero, Jetoligo, Thai Lumuri sat down near Bonsantine, Jobia Mapibari. Jetumu Konomalago, Jinna Amtown Nayame. Jetumu Jinya Lino, Nanami Mipa, Pine Piatara Lidiba, Ahago Tevi Towne, Akari, Mimiga, Dinego Nio Gama, the Bare, Tetown Yenesuile, Yabareno, as a sampiaro, Dimang Nio Gango. Sezila, Tevido, Tamare, Tamamo Vene, Goga, Montaginus, we lay Yavare, Tagaro Sei Taibano, Tome Tatago, Kieline Tolaiba, Tamada, Yadaga, Tatare Guidoma Pipare, Vino, Patama Taunare, Nanami Mie, Tatumue, Yukangi, Ehago, D. Tatamane Gutelai De, Kevi Mimiga, Jimome Pipi, Palme Pipi, Mimi Sei Tai, ကျရဲ့စိတ်ပိုင်းမိမိစိတ်ကြိုက်အရာကိုကြော်နိုင်ပါတယ်เนาะရတာဖြင့်ချက်သားမုတ်ထမင်းစားစွန်တဝဲထဲတဲ့အကင်းချက်သားမုတ်ကြရင်တခြားတော့နိုင်ပါတယ်เนาะဒါကတော့စိတ်ကြိုက်ပါပြီးတော့ဒီမှာငမ်းများရင်နှစ်စွန်တီတီထဲပါတယ်မိမိရဲ့ချက်သားအနေအမြပေါ်မှာမူတီဗီထဲပါကြော်မုတ်ကိုထမင်းစားစွန်နဲ့နှစ်စွန်ထဲပါတယ် အဲ့နောက်မှာစက်သားကိုပို့ပြီးတော့ကြွကြွကလေးဖြစ်ရှင်တဲ့အတွက်ကြောင့်မလို့ဆံမုံကိုထမင်းစားစွန်နဲ့နှစ်စွန်ထဲပါတယ်။ဒါသည်အဆက်ဆံပြည့်ရဲ့အချိုးဖြစ်ပါတယ်။ဟုတ်ကဲ့အဲ့နောက်မှာတော့စက်သားကိုတည်တည်ချာချာတမအောင်နေပြီးမယ်။ငမြိုင်ကလည်းထည့်ထားတဲ့အတွက်ကြောင့်မလို့စက်သားလေးကနေပြီးရင်တော့ထွေထွေလေးရရှိလာမှာဖြစ်ပါတယ်။စက်သားကအားလုံးတမလာတဲ့အနေထားဆိုရင်တော့ နှစ်သားကြော်ရံအတွက်ပထမဆုံးစီပူအိုးတည်ထားရမှာဖြစ်ပါတယ်။အကြော်တွေကတော့စီကိုတစ်ခါသုံးသုံးတာအကောင်းဆုံးပါပဲရှင်။နှစ်သားပေါ်ကအုတ်ရံအတွက်ကျက်သွန်ဤပပလီတာတာကိုစပြီးတော့ကြော်ပါမယ်။ကျက်သွန်ဤပဲဖြစ်ဖြစ်အဖြူပဲဖြစ်ဖြစ်ကြော်တဲ့အခါမှာမီးအေးအေးနဲ့ကြာကြာကြော်ခြင်းကလှပတဲ့ကျက်သွန်ဤကျက်သွန်မျိုးကိုရရှိမှာဖြစ်ပါတယ်။ ချင်းကတော့အနေငယ်ပြလိုက်ရပါတယ်အဲ့နောက်မှာကျက်သွန်လေးတွေရဲလာပြီဆိုရင်တော့တစ်ဖက်ကိုဖယ်ထားလိုက်ပါနော်ဒီကျက်သွန်လေးကကျက်သားကြော်ပေါ်မှာအုပ်ပြီးတော့စားရံအတွက်ဖြစ်ပါတယ်ဒါသည်ထိုင်လူမျိုးတို့စားလေးစားထားရှိတဲ့ပုံစံဖြစ်ပါတယ်နော်အဲ့နောက်မှာတော့နေထားတဲ့ကျက်သားကိုဆက်ပြီးတော့ဒီကျက်သွန်နီကြော်ခဲ့တဲ့အိုးနဲ့ပဲဆက်ပြီးကြော်ရမှာဖြစ်ပါတယ်အမှသာဒီကျက်သားကြော်လေးကမှ
တော့ဒီချက်သားရဲ့အရာသားကိုတည်ကြမှာဖြစ်ပါတယ်အရင်စားကောင်းပါတယ်ကျမတို့သူ့ကိုတင်းမောတိတောင်းနဲ့စားရဲဆိုရင်အရန်ကိုလိုက်ဖက်လာပါတယ်ချက်သားလေးကရဲလာပြီဆိုရင်တော့ဆိုင်းရန်အဆင့်တင်းဖြစ်ပါပြီချက်သားကြော်တဲ့အခါမှာစိတ်ရှည်ရှည်နဲ့ medium heat အသုံးပြုပြီးတော့ကြော်ပါနော်ဒါမှသာအရန်ကျွတ်တဲ့ချက်သားကိုရရှိမှာပါမိအားပြင်းနေဆိုရင်တော့ချက်သားကကြာကြာမကျွတ်ပဲနေပါလိမ့်မယ်ရရှိလာတဲ့ကြသားပေါ်ကိုပထမကြော်ထားတဲ့ကြစ်သွန်နီကြော်လေးတွေကိုဖြူပြီးတော့သုံးဆောင်နိုင်ပါတယ်ဒီကြက်ကြော်လေးကတော့ကောင်းငင်းမောင်းလေးနဲ့ပဲဖြစ်ဖြစ်တင်မောတီတောင်းလေးနဲ့ပဲဖြစ်ဖြစ်အလိုမျိုးလိုက်ဖက်လာပါတယ်အားလုံးပဲအဆင်ပြေမယ်လို့ဥစားပါတယ် Thank you bye